โอเคเนาะจอยมาปีซုံးนี่เนี่ยမြန်မာနောက်ထပ်ပွဲနေတဲ့ပွဲဖြစ်တဲ့မက်သစီဗက်ဒါအာဂျူခိုင်တိုတို့ရဲ့ဘတ်ဆော့3 series game number 1 အနေနဲ့ပြီးတော့အားလုံးပြန်လဲပြီးတော့ကြိုးစိုးလိုက်ပါတယ်ဆိုတော့အဲ့မှာတော့ခုလောင်းနေတော့မက်သစီအနေနဲ့ရော first pick first man ကဲဆိုတော့မက်သစီပွဲလာပါပြီညီတို့မက်သစီပွဲလာနေကျွန်တော်လေးလည်းတခြားတော့ကျွန်တော်သွားပြီးတော့เนาะကျွန်တော်တွေပြောပြကြပါဦးကိုနဲ့ကိုရဲ့ကိုနဲ့ကျွန်တော်တို့ဆိုင်ရဆိုင်ရပိုင်ရလေးတွေကိုကျွန်တော်တွေသွားပြီးတော့ပြောပြကြပါဦးညီတို့ရဲ့ let's go guys ကိုဒီအပေါ်တက်တယ်အပေါ်တက်ပြီးသွားပြီတော့ကဲဆိုတော့ Facebook မှာကြည့်နေညီကိုအားလုံးလည်းเนาะကျွန်တော်တို့ဆက်ပြပေးနေပါတယ် Facebook เนาะจรเราซับปะไปนี่บาร์เฟซบุ๊กมาเนาะจรไลฟ์สตรีมตะคู่แทบไม่ค่อยรอบ่รู้อารมณ์เลยลาไปแล้วจีไปจ้ะตัวจริงๆเนี่ยเฟซบุ๊กมาเนี่ยบลันเฟซบุ๊กเปิดเลยโจฟอลโลว์เลยไลค์เลยลงไว้บ่ thank you บา ကျက်စတင်ရဲ့ဇူရှင်ကိုတော့ကြည့်ပြီဗျာเนาะကျက်စတင်ရဲ့ဇူရှင်ကျွန်တော်ဘက်မှာတော့ဖိုးဘီးယားတွေပါတယ်ယူရှင်ယူလို့ရမယ်ဖိုးဘီးယားရှိမှာပါရှိမလဲတိုင်းတော့တော့เนาะညီတို့အင်းစဉ်းစားနေတယ်စဉ်းစားနေတယ်မေတီတာနဲ့ပါနေလဲဖိုးဘီးယားနဲ့ထင်တဲ့အတိုင်းပဲဘလို့အဲ့ဖိုးဘီးယားကတော့ပေးရမှာပဲဘလို့မတတ်နိုင်ဘူးဖိုးဘီးယားကတော့ပေးရမှာပဲညီကိုတော့ sorry mdm philippines champion ne first runner လို့ ပြောတာပဲညီကိုတို့ထင်တော့လည်းမဟုတ်ပါဘူးကိုသေးတဲ့ဝါနေလို့ပဲ 1080p တင်ကြည့်တာတော့ねအာကျွန်တော်ရှိတာမဟုတ်လားဘရိုတို့ရှိတာဝါပြင်မယ်တို့ကင်မရာတွေဘာတွေအဲ့လိုမဟုတ်တော့အောက်က hero တွေဘာတွေနည်းနည်းလေးကြည့်နေတော့အဆင်ပြေပါတယ် bro I think ကဲဆိုတော့မက်တီတာနဲ့ဖိုးဘီးယားနဲ့တော့ဒီဘက်မှာတော့တည်ပြီးတော့ပဲပစ်သွားတယ်ဗောနော်ဆိုတော့ဒီဘက်မှာလည်း bruno ရဲ့ဟာရောစောကြီးပဲ zippy ရဲ့ hero is bruno စောစီးထုတ်လိုက်တယ် high low ကတော့ city တွက်လည်းဖြစ်သွားနိုင်တယ်လို့ yf offline လည်းဖြစ်သွားနိုင်ပါတယ်ဒီဖိုးဘီးယားနဲ့ရှင်ထင်းဖို့ပေါ့နော်ဆိုတော့ဘယ်လိုမျိုးထင်းမလဲတော့မသိသေးဘူးတစ်ချက်ကြည့်ရမယ်တပစ်တက်လာလေအာဂျူခိုင်တို lion ကတော့ cy နဲ့အဲ့ h snowball ရဲ့အာဖရာဒီဇက် ဒန်ဂျီရိုရဲ့မင်ဂွန်းရဲ့မင်ဂွန်းရာကျွန်တော်နာမည်ရောမိုက်စီဝိုင်းနဲ့ကဲ bro cubic ကောင်းလေး thank you ပါကျွန်တော် 1000 thank you so much ပါကျေးဇူးများကြီးပါတယ် thank you for your supporting bro thank you for your support ပါ ရန်ရှင်းစရာအာဂျူပဲကြံတော့တယ်အမှန်ပဲလေ bro နော် AI နေထိုင်းနေရ bro ရှင်းစရာအာဂျူပဲကြံတော့တယ်အမှန်နေ bro တိတိလေးရာစမန်နေဗျအမှန်နေမှန်နေမှန်ပါတယ်ကဲဆိုအဲ့မှာတော့ဟာရာဘူဇာလည်းဘန်သွားပြီနော်မက်သစီဘက်ကတော့နှစ်ကောင်ထပ်ဘန်မနေဒါတခုတည်းရှိနေသေးတယ်ဟဲရစ်ဘန်သွားတယ်ဂိုးလိန်နေထဲမှာဆိုတော့ရန်ကျွန်တော် bruno ရှင်းမထင်းကျင်တဲ့ဟီးရိုးတွေထဲမှာတော့ဟဲရစ်ပါတယ်ပြီးရင်လည်းတကယ်တော့ဘရူနိုကဘယ်ကောင်ပဲလာလာကန်လို့ရတယ်ဘယ်သိကိစ္စမရှိဘူး ပြဿနာမရှိဘူး။ငါကြက်ကငါဘာလို့တတ်ထားရလဲ။ဆိုတော့အဲ့မှာအဲရဒီတိတ်တော့ကိစ္စမရှိဘူးပဲ။ Harry လိုကောင်မျိုးတွေပါတွေကတိတ်တော့ကြောက်စရာမလိုပါဘူး။ဒါပေမဲ့လည်း respect ပေးပြီးတော့ဘန်းတယ်လို့ပဲထင်တာပဲဗောနော။ဆိုတော့ okay. Last bunny ဟာရဘူးသားလည်းဘန်းလာတယ်ဆိုတော့ကန်ရဲ့ assassin တွေပဲဘန်းမလား။ကန် assassin တွေထဲမှာလင်းနေပါပြီးတော့ဂျန်နေသေးတယ်။လင်းအင်ဂျလာတွဲလုံး လင်းအင်ဂျလာတွဲအင်ဂျလာဆိုတော့ဇီဒီယာ support ဖြစ်သွားမှာ high low offline ဖြစ်နိုင်တယ် bro လင်းအင်ဂျလာတွဲလုံးဖြစ်နိုင်တယ်တိုက်ကြရဘန်းသွားပြီဆိုတော့ကျွန်တော်ဒီဘက်မှာတော့နောက်ထပ်မတ်စမန်တကောင်ဘန်းမလားနတန်ပဲဘန်းသွားတယ်မတ်စမန်နေထဲမှာတော့ဝန်ဝန်ကျန်အောင်မယ်เนาะကျွန်တော်ဝန်ဝန်ရှိမယ်ဘာရှိအောင်မလဲ တွေ့နေတယ်မက်စမန်အများကြီးကြံနေသေးတယ် bro မက်စမန်နေတယ်မှာ beat တွေလည်းကြံနေသေးတယ်ကာကြာ beat တွေတွေလုံးနေပါပြီဗျာဒါပေမဲ့ဟိုမက်တီတိုင်းယူပြီးတော့ဆိုကာကြာတော့ထပ်မယူလောက်တော့တကယ်လို့ beat တွေယူခြင်းလည်းဆိုရင်ရရပြောတော့
ကျွန်တော်မန်သစ်စီဘက်ကိုတော့လင်းအင်ဂျလာတွဲလုံးလေးကြိုက်တယ်ညို့တို့ဒီနောက်ဆုံးလက်စပင်နဲ့ဖိုးပစ်မှာလင်းအင်ဂျလာတွဲလုံးလေးကြိုက်တယ်လင်းအင်ဂျလာလင်းအင်ဂျလာအော်ကတော့ကချာရဲဟုတ်တယ်နော်စီဒီရဲ့ကတော့ကချာကြီးမေ့နေတယ်ဒါအဲ့ဒါနဲ့လင်းအင်ဂျလာမဟုတ်တော့ပါဘူးဆိုတော့နိုလန်နဲ့ရှင်ချဖို့တော့ဘာယူမလဲကန်ရီကန်အဆက်စင်လေးထုတ်ပါအောင်လားလို့ join ပင်မလားကန်ရဲ့ join အာရပင်တော့မပင်တော့ပါဘူးfighter ကြီးပဲထွက်လာဖို့များပါတယ်ဒီပုံစံတိုင်းဆိုတော့ fighter ပဲဆော့အောင်လားမသိဘူးဒါပေမဲ့ကန်ရဲ့အဆက်စင်နေတော့မြင်နေတာတော့အမှန်ပဲကန်ရဲ့အဆက်စင်နေဆိုတာလည်းဘာဆိုလားပဲလို့တော်တော်ကောင်းနေတယ်ထဲမှာပါတယ်ပေါ့နော် pain နော် fighter ပါပဲ bro fighter ပဲ painအဖိုင်ရဲမှာဆိုတော့ FR မရှိတော့ဘိန်းပဲရှိတော့ပါဘောနော်ဆိုတော့ FR မဲကတော့ဘိန်းဒီဘက်မှာတော့ last pick RRQ KAITO ဘာယူမလဲဒီဘက်မှာ Nolan ဘာညာလဲဆော့နေပြီဆိုတော့ Nolan တွေတွေ့ဆော့လို့မိတ် Fezana ရှိမယ် Fezana မိတ်ကောင်းတယ် Valentina တို့ဘာလို့ဆိုရင်လည်းအစင်တော့ပြည်တယ်ဆိုမယ် Valentina ရဟဲ့အောင်ဘရို last pick လည်းမပြပါဘူးဟာအဲ့ဘာယူရလဲအေးညီကိုတို့အေးပြောကြပါဦးလက်စပင်ဘာထုတ်သွားလဲအာတမျိုးပါလားညီတို့အေးဝဲလက်စပင် bro oh my god အာလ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 ာတမျိုးလေးတမျိုးလေးမြင်နေရတမျိုးလေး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 မင်းနေရမျိုးလေးတမျိုးလေးရှော့တယ်မတ်တစ်ပွဲကြောင့် view တက်မယ် bro AI ပွဲက view ပုံများရနေတူတယ် bro AI ပွဲက view က2000လားမသိဘူးကျန်နေ AI ပွဲတိုင်းတော့များပါပြီ bro AI ပွဲတိုင်းတော့ view ကများတယ်ရှုပ်တော့မရှုပ်စေချင်ဘူးနော်အဲ့တော့မလို့လည်းပြောပါတယ်ညီတို့နော်မြန်မာနိုင်ငံရဲ့ fan page အများဆုံးသိင်းလို့ bro ဘယ်သူမှလက်မခံဘူးလေ bro ကျွန်တော်ပြောပါတယ်မြန်မာနိုင်ငံရဲ့ fan page အများဆုံးသိင်းလို့တော့ပြောတာပဲကဲကျွန်တော်အားလုံးပဲကွန်မန့်လေးတွေမစပမ်းပါနဲ့ခင်ဗျာကျွန်တော်ကွန်မန့်လေးဖတ်ပေးနေပါတယ်เนาะကျွန်တော်ကြော်သွားသလိုဖြစ်သွားရင်လည်းအားလုံးတောင်းပန်ပါတယ်ကျွန်တော်အာဂျူနဲ့ဟိုဟာနဲ့ပွဲပြမယ်เนาะဒီမက်သစ်စီနဲ့ကျွန်တော်ဒီအာဂျူခိုင်တို့ပွဲပြအာဂျူနဲ့အေးကြီးနဲ့ပွဲပြမယ်ကဲ game 1လေးတော့စပါပြီနောက်ဆုံး last pick ကတော့ Sicilian ပဲဖြစ်ပါတယ်เนาะဆိုတော့ဒီဘက်ကရွေးချယ်သွားတဲ့ hero ပေါ့เนาะ Sicilian mate Bruno Golin ဒီဘက်မှာတော့ Kane နဲ့တော့သူက Bane Changan နဲ့ပွဲထွက်လာရင်ဒီဘက်အော်လန်မှာတော့ဒါအေးစိမကင်ကျွန်တော် second နေပါပြီပြန်မြင်လာနိုင်တယ်လို့ရတယ် Nolan အနေနဲ့ Nolan ဟုတ်တယ်မလား second ပါတယ်မဟုတ်လားပါလို့လေသင်ကြီးညလည်းဘယ်လိုကြီးလဲတိတ်တော့မလားโอเคဝါနေတာပဲဟောင်းရေးမင်းငါးချီတာပဲဟုတ်လားမသိဘူးဟော920ပြီးဖြစ်နေတာပေါ့1080ပြီးပြောင်းထားရနော်ညီကတော့နည်းနည်းဝါနေပြောပေးဦးအဲခုတော့ကြည်သွားပါလေကဲဆိုအပေါ်လမ်းမှာတော့ကျွန်တော်တို့ကြည့်မယ်ဆိုရင်တော့ cloud lane ကိုတော့ media baby ship ပေးထားတယ်မနက်မှ zip နေနဲ့လေ slide တွေပါတွေထိုးပြီးတော့ပြန်ပတ်ထားတယ် normal back end နေနဲ့ city ရောက်လာရင်လည်းပဲအပေါ်လမ်းမှာတော့ဘက်တယ်လေးအရေးမွက်လေးတော့ဖြစ်တော့မယ်အနေနဲ့တူတယ် slide လေးထိုးပြီးတော့ပတ်သွားလို့တော်သေးတယ်ပဲဒီဘက်မှာလည်းနော်ကျွန်တော် Nolan နေမှာရောက်ချလာတာရောက်ရင်တော့လည်းတမျိုးပါလားယာ okay so အပေါ်လမ်းမှာလည်းဒါအဆင်ပြေတယ်နော်ပေါ်လဲလဲလဲအောက်လဲဘယ်လိုမျိုးတွေဆက်ပြီးတော့ control သွားအောင်မလဲဒီဘက်မှာလည်းဒါကျွန်တော်ကြည့်မယ်ဆိုရင်လည်း Justin အနေနဲ့ Lander Flare ဘိုင်းနဲ့ကင်ပေါအောင်မယ်ဗျအာ Lander Flare ကင်ပေါထားတယ်ဒီဘက်မှာလည်းစီစီလီယံဆန်ဝင်ကလော impact ပေးထားနေပဲဘိန်းကြီးရောဘရိုတကယ်တမ်းပြောရရင်အရင်ကြီးလှုပ်လို့တော့မကောင်းဘူးမြင်လား assassin လေးနဲ့ချစီကျွန်တော်ကန် assassin ကိုဘာလို့မပေးတာလဲဆိုတော့ဒီဘက်မှာတော့ zidio တော့ကျွန်တော်တွေသွေးတော်တော်လေးရှော့လိုက်တော့တော့အိမ်တော့ပြန်ပြီเนาะသွေးဒါနေတော့ကန်နေနဲ့ level 4 deadly cast တွေပါရပြီဗျာတတရရောခဏနေမှာထွက်တော့မှာဆိုဒီတတပတ်လေးပဲတစ်ချက်တော့စောင့်ကြည့်ရမယ်เนาะအောက်လမ်းမှာတော့ဒါ4b နဲ့ high low နဲ့နှကောင်သားလည်းဘာမှတော့ရန်ကြီးရှုပ်ထွေးနေရမျိုးတော့မတွေ့ရဘူး ac ပဲငြိမ်လေးပဲထိန်းနေတယ်ဗျာเนาะယာကန်ဘာလုပ်မလဲမောင်ကန်ဘေးလဲ့ရဲရောင်းတစ်ချက်ခုတ်လိုက်လဲ့လိုက်တစ်ချက်ခုတ်လိုက်လဲ့လိုက်နေဟုတ်တော့ဟုတ်နေတာပဲဒါယူစပီအေးစစီပဲအော်လဲမှာတော့တာတယ်နေနဲ့အဆတော့ပေါ်နေပြန်နော်1မိနစ်တိုင်ပဲမှာရဟီရိုကေ00ပဲအဲမှာတော့တာတယ်လေးတော့ဒီဘက်မှာဂျက်စတင်တို့ပါတော့လာတော့ကူပေးထားတယ်လန်ဒန်ဖလဲတွေဘိုင်းနဲ့ကင်ပုတ်ဖို့တော့လေဒါကျွန်တော်ပြနေတာဆိုတော့ဖိုးဘီအနေနဲ့အရင်ကြီးပြေးမတို့ဟိုဘက်မှာလည်းဘလူးဘတ်ကြီးကိုနောက်ခံနေရတယ်ဘေးကရီဒီပေါက်လိုက်ပြီဟိုဘက်မှာလည်းဂလိုရီယာပတ်ဝေးတွေမှာခင်းပြီးတော့ဖြတ်နေနေတာတို့ကမှမက်သီတာဂိုင်းလုံးဝင်းနဲ့ကယ်သွားပြီမှာတဖက်မှာတော့ဖိုးဘီကတော့ကျုံသွားရင်တော့မှာတော့ဖက်ဘလက်ဖြတ်စားခံလိုက်တယ်ဆိုတော့မက်သစီတာတယ်လဲရတယ်ဖက်ဘလက်လဲရတယ်အင်ထရိုကတော့မိုက်နေတော့မယ်ညီကိုတော့ငေါမြန်မာသင်းတွေကောင်းလိုက်တာမြတ်တောင်တို့ပါကြကြတယ်ညီကိုတို့တကယ်ကောင်းတာပါဘရိုမြန်မာသင်းတွေနော်ဘရိုမင်းဟောအမ်စက်မှာဘာလို့နဲ့စလုံးမပြီးတာအဲဟုတ်လို့မဆုံးဘူးအ
啊，南通的黄干干的了，别看嘞，叫表现好了。就南通那边，哎嘛，飞过那 MYTHIC 的 Grand Final 的嘛，小娃那边 First Round 那幺哎，独立亚的队里了，黄干干的别看嘞，比如哎，黄干干的是棉麻队，那是老队家的哦。啊，没弄弄，哦，棉麻队里的老高的给少哇。哎，对比他们的 US Nova， 真别打样，一把嘛那么老嘞，没得打你那 Land of Flame 的盖毛看的，那嘛嘞啪啪的那吃嘞，别比光你讲话比。所以他们那嘛有个 Doozy， 不然嘛嘞，他们那 Bruno 的那个拉比那个干，我们不能太没得把嘞比吧。他们那嘛 Doozy 呢，就是乌桑他那，不然嘛嘞 Medici， 不然嘛不太比不了啥的比你嘞。第八嘛嘞 YF 三个人 Inba 单里头看到你那嘛 Record 好不 ？NBA 比那嘛变了嘛，不能熬嘞，不然嘛嘞股市都里垮过呀，阿公垮过呀来着。所以 Gloria Bowie 的把你那个，就熬嘞嘛嘞。也听比较少了呀，奥兰叫第二 YF 也，那老板娘别多了呀，外地了都啊。别呀，俺都没有本来那的腰板嘛，啥子叫谁不呢？吃过了，就讲那 Gloria Bowie 听比较多呀，里面，啥都没有了。Gloria Bowie 听比较，嘿，都原来没别多了呀，外地嘛，阿拉。Okay， 所以嘛，奥兰嘛咯，没得啥个你给办你的，到我这边来呗，喏，没得啥你那个，喏，就奥兰 first 我来小台呢，没得把我的钱给 invite 把他搂进去了，没得 see， 把搂没？其实这样的把我们 sky 比亚达罗发财呢，嘛喏，就明年了罗罗，你首先你罗发财呢，阿里没有呀？南南飞买那干部，等等嘛，多阿里没有？别骗买设备嘛，把罗，当小的干部呢，那边最大那呢是喏 ，SQ 包得来的罗呗，嘛喏，呀 ，Park 属于青山的罗呗的嘛，就是撇多嘛，呀 ，sky 比亚达发财呢，你把要占嘛嘞？其实这过来来的闹你罗没？对，来小的呢，南南飞那干包他嘞，啊，咱们那边这干的为了多少？比如说 CC 六百，包完了，包了嘛 ，ZB 2分的完的那边带着罗，包了嘛，天价包 ，ZB 又天价包，你说 ，2万的天价，我不如打差不来的，牛人就 ，Oh my god， 啊，没，我们妈的，你这开高呢，我们闹不，给，哎嘛罗，来南 first 到我吧 ，UV， 他妈的来南飞那干包我们啦，菲律宾 MDN 的你罗表啥呗，你说，啊，菲律宾 MDN first runner 你罗表啥呗？好的好的你啊 ,Vada the Guardian, 他们上下的 Radanli Ramidwabi, now so maro, Sicilian, Felicalemci and Irakumaro Tate, the one of Hiroki Foman and Mafosi, Chori, while Ian Gainwano, Usa and Adlo, eh, you know, Chori, Trosuni, eh, allowed, like, Yamatarapion, then a shop of solai, but I didn't Yamatarapion, the shop of you solai, Yamalone, Yamalone, Dido, Shamalone, or Philippine, then, ha, Shogo no mame.Okay, so I'm all number, or Hilo, no, or Dobby or Lady by Russian, or maybe Pamela, Blue Babanya, Jangan, Invader Load, and Mogan in a retreat. Yeah, Paul Sador, so Pamela Nolan in the two Bab Garunga, Dobby, bro. Mamma, my hero, get full diva. No, what lead on? Cooper, I'm going to go to town, or Dwani, no, so I'm all number, eh, Rajimazo, and all, Jory, first hour by Tayu Mazo, or Dita Bubu, Korea, Pia Dobby, and Yard, Paka Bade Simon, and Nelly Kennedy. Call later. No, you.MDN 啊，那就是 first runner 呀，他的等 RRQ 开头，湖南 MDN champion 等里也是独领的兄弟啊，比如 MDN champion 等里了表啥呗，听着老那么可怕，叫叫叫干的干的干这边家的，对干了我咋以为？平啊，老伯嘛，别在那站里头没，那这帮么的 ZB 那那奥兰，就是大伙里边太有没 Gloria 不会看那的，挖到的 Guardian 来了空来边没提到。所以他们来三个人，一百里把的边那边一大片嘛，后来三个人后边乌地比了，没得事，其他的你拉的苦嘛，大你都没，比如那外地啊，祖先来那弗兰，哎你啊，很多几种样来呢，比如布鲁诺啊，人老呢嘛，大话边面那有，他干净的啦，嘛老吧，波兰嘛对比，比如干那要掉的，对面对都要掉，对对面没有掉，没有没有，啊变少，那都要掉哇，波兰嘛就货币也割老也，然后就努力拉钱呢，就他妈干少话比你说。都没讲个嘞，要你来说，对呀，别不呢，都 review 来嘛报来，review 报来呢，对嘛，咱们鼓浪屿呢，来骗来嘛嘞，说 review 了，恁那里淡薄啊，对不啦？恁那里 P P 里那多呢，对嘛？我找小的，人家查下来不对嘛？都阿就该找你们查来嘛？那就骗你了。Okay, so jauh depan mana ZB ni ni, ada dari bayi baca UV tu abe. Kau nama ni mana? Ijo ke four eh, no jauh depan mana YF, ada dari bayi lain sign bayi om lah. Jauh depan mana ZD ni ni, ada jauh chuni bayi ni lain reset hari. Boleh mana Duffy banyak tahu ni, nama Justin ini sih bayi hari mana? Okay, boleh second order lo, terus cuta apa dia? Macam C, lo apa ni body bop bop video so ni, nama PBL ni jai dah belum, nama bop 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 bop.Yeah. Okay, so,
အလဲလန်းစကန်တော်ပါလေးတွေလောက်နော်ထပ်ပြီးတော့ try ကြည့်မလားပေါ့ကျွန်တော်လောထွက်ရင်တော့မေဂါယူယုံပဲပြိဿံဗာရေကန်သစ်ကြာတင့်ပဲဘလို့နော်စီစားစုံနဲ့ဖြီစားယုံပဲမက်သစ်စီးတော့ကလည်းပော့ပါပဲဆိုတော့ Gloria ပဝေးခင်းပြီးတော့ YF ကတော့အလဲလန်းမှာ initiate နေပြီဒီဘက်မှာလည်းဆိုင်းဝင်းကတော့ input တန်နေတော့ခံစားနေရဆိုမလဲ Zippy နေနဲ့တာဝါတလုံးယူထားတယ်ဗနော် normal ကဲကန်နေပါလေပြက်တာဝါတလုံးတော့ချိုးခြင်းမလဲ create မရှိနေတာတော့ခဏလေးတော့နည်းနည်းလေးစိတ်ရှည်ထားပါသေးတယ်ပွဲနည်းဖြစ်ဖြစ်လေးတောင်းနေတာပဲဒီလားကျွန်တော်ဟိုလိုမျိုး AI ပွဲတော့လို့တန်ပွဲတက်တက်အတက်ကြီးမဟုတ်ငြိမ်ပြီးတော့ဆော့နေတော့တန်တော့အလဲလာမှာ fresh ဘာသာဝင်ပိုင်းနေမေဂါတယ်မေဂါဆိုတဲ့ second down လုံးထက်ယူပြီးတော့ low ထွက်လာရင်တော့မေဂါတွေပဲယူလို့ရမယ်မနော် sanguine low impact တွေပဲလေ zebia တိတ်တော့မကြောက်ဘူးဆိုမှနည်းနည်းတော့နားတိုင်းနည်းနည်းနားနည်းနည်းထားထားပြီလေထားထားပြီလေဆိုင်ပြန်ပတ်လိုက်မေဂါရှိတော့ရလိုက်ပါတယ်အလဲလာမှာ oh my god sanguine eagle ဖြတ်တိုင်းတိုင်းတော့ zippy flicker ခုံပြီးတော့ bat ထားသေးတယ်လွတ်သွားတယ်ဗျာအဲ့မှာနောက်ကနေပြီးတော့အတင်းနေဝင်လုံးနေတဲ့ gotta kacha လေးတော့ bain deadly khan နဲ့ဖြတ်တိုက်ပြီးတော့ယူထားမှာ zippy က down ရခဲ့တယ် 1 for 1 trade phobia ကြီးอ่ะเนาะ phobia phobia ကော်ရီကာချာမင်းကော်ရီကာချာလေးလိုက်တော့ကဲတာပဲမလို့မရတော့ဇေပီနော phobia ကြီးအတင်းနေဝင်လုံးတော့ flicker နဲ့မခုံထုတာဆိုတော့လေဇေပီကပြတ်တာပဲဗောနော်ဘယ်လိုပဲဖြစ်ဖြစ်သူ flicker နဲ့ခုံပြီးွားပြီ slide လည်းထိုးပြီးွားပြီဘာမှလုံးစရာမလိုတော့ဘူးတဲပြီးတော့ကန်ရုံပဲတဲကန်တော့လေ phobia ကြီးอ่ะတူနာရောက်နေတာဆိုတော့တည်သွားတော့ဗောဟွန်းဟွန်းကဲဆိုတော့ကျော်ရီ RRQ KAITO အပေါ်လာမှာ first hour တွေပဲချိုးထားသေးတယ်เนาะဒီဘက်ကလည်း leaf raw တွေပဲတော့ထပ်ထည့်သွားပြီမယ်လော်လေးကတော့သူတို့ပေးလိုက်တော့မနေတူတယ်ဗျအပေါ်လာက second tower နဲ့အောက်လည်းလော်နေလဲမှာဗောနော်ဆိုတော့လော်ကတော့ second first lock เนาะကျွန်တော် bain deadly catch ကြီးပဲတိုက်လိုက်တယ် phobia နှစ်ကောင်းတစ်ကောင်းနေနဲ့ဖျဲတော့ဖျဲနေတော့မကန်နေနဲ့ကန်နေပြစ်ပြီးတော့ repeat ပေါက်လိုက်နေတာတော့ကွာရသွားတယ်ဗောနော်ဆိုတော့လော်တွေတော့ Jorken ACC ပဲယူပေးထားနေမယ်ဒီလော်နေကတော့အပြင်အပေါ်လန်းလေလန်းအောက်လည်းမေဂါလေးထပ်ထွားရတော့မယ်ဆိုတော့9 minute နေတာ hero k fight 2ပါ bro အရှင်ပြေသေးတယ်မခတ်ပါဘူးပော့ပါပဲအဓိကက bro ရဲ့အဲ့ဒါကျွန်တော်ဖြစ်စီနေတာအဲ့လိုမျိုးတဲ့မှာဒီ sit တို့ပါတော့မှာ white cat ဆိုရဲ white cat ရှိတယ်ဗျာတဲ့မှာအဲ့ white cat ကနေ tesla ခေါ်တယ်အဲ့လိုမျိုးနေထားတော့မြန်မာဒုတိယရတဲ့အသင်းတစ်သင်းလောက်ကိုတော့သွားပြီးတော့ရှင်ပြိုင်စီနေတယ်ဘောတော့ white cat ကနေဆော့ပါဗျာတဲ့မှာတို့မြန်မာနှစ်သင်းမခေါ်ချင်းဘူး bro white cat ကနေပြိုင်မယ်ဆိုမက်သစ်စီနေထားရင်းနဲ့ရောက်ကိုရောက်တယ် bro tesla ကအဲ့လိုကဲဆိုတော့လောကတော့လေလန်းနေရောလာနေပြီပေါ့နော်မေဂါတလန်းတော့ကတော့ယူပြီးတော့ကြိုးစားတယ်ဆိုမှလည်းတစ်ဖက်မှာလည်းဆက်ကွင်းကတော့ impact တန်နေတော့ရှိတယ် Gloria ပဝင်းနဲ့ပြေးခင်းပြီးတော့ YF ရဲဝင်ပဲဝင်တိုးပေးလိုက်တော့မေဂါတလန်းတော့ easy ပဲအပေါ်လန်းမှလည်းမေဂါရှိပါညာတော့ဂျန်နေသေးတယ်လောကလည်းခွတိတိကတော့သူအများကြီးဂျန်နေတယ်ပဲတခါလေးပဲတန်းအံ့မလားလောက်တော့လုံးလို့မရဘူးပေါ့နော်တစ်ဖက်မှာလည်း fracture ပါညာနဲ့ဝင်ပိုင်းနေတယ်ဆူရှင်လန်နာဖလိတ်နဲ့ကင်ပေါက်ပြီးတော့ချောင်းနေတယ်ဗျမလောက်ပါဘူးဆိုတော့ညာခရီးတော့လောက်ထပ်ဆောင်ပြီးတော့အပေါ်လန်းနေပြီးတော့တက်တာပဲကောင်းမယ်နေတူတယ်ကန်နေနဲ့လေဒီမေဂါဘာညာထပ်ပြီးတော့တက်ရိုက်ဖို့လုံနေတယ်ဗောနဘိန်းတက်တလီကတ်ကိုတစောင်းလေးတိုက်နေဆိုတော့မဆိုးဘူးဆိုတော့အဲ့မလေကုလောင်းနေတော့ဘိန်းတက်တလီကတ်ဒဲပဲ normally avoid the guardian quality เนาะကိုမိုလေးကြိုက်ပြီးတော့ဖမ်းတော့ဖမ်းတိုင်းမနော်မလေ gloria power ပြေးခင်းတယ်ပြေးတိုးလာပြီးနောက်ဆုံးမှတော့ city မာတော့မာပြီးသားတယ် referral light နေမှာ hee ပြီးတော့ stay alive normally bruno တဲကန်ချက်တွေအောက်မှာတော့ပြန်တော့ဘတ်ထားရနေပဲမေဂါနှလန်းကိုတော့ first round နဲ့နေပဲမက်သစီကျွန်တော်မြန်မာအသင်းစတင်ပြီးတော့တင်ပိုက်ခဲ့ပြီပဲဖြစ်ပါတယ်ဆိုတော့ဒီပွဲတော့ကျွန်တော်ဖြည်းဖြည်းချင်းပဲသွားနေတာပေါ့နော်ကျွန်တော်အရင်ကြီးလဲဟိုလိုက်ပြီးတော့ဘတ်တရီတောက်ရှောက်တွေစိုင်ဟီရိုကီးတွေရနေတဲ့ပုံစံမျိုးမဟုတ်ဘူးအလုံးသင်းလောက်တိုက်တာလေးလောက်ပြီးတော့ဒီမေဂါတွေပါတွေယူသွားတယ်အဲ့လိုမျိုးသဘောမျိုးပဲအဲ့လိုမျိုးသဘောမျိုးပဲပေါ့နော် yeah yeah okay so အောင်လမ်းမှာတော့ကျွန်တော်ရေမေဂါတလန်းတော့ထက်ကြံနေသေးတယ်ဗျာနော်ဒီမေဂါလေးလည်းထက်ကြည့်အောင်မယ်7မိနစ်ခွဲမှာတော့ RRQ ရဲ့ fight 2ပဲနော်ဘာမှတော့အရင်ကြီးရွှုပ်ထွေးနေတာမျိုးတွေမရှိသေးဘူးပော့ပါလေးပဲဆက်ပြီးတော့ဖိထားလို့ရတယ်လောတလောထက်ဆောင်ပြီးတော့မှပဲအဲ့လည်းအံ့ပေါ့ဒါမှမဟုတ်လေခုလိုမျိုးအပြင်ကနေထွက်ချနေနေတာတို့ကလိုက်ဖမ်းပြီးတော့တိုက်ရင်လည်းတတ်ပေါ့လောက်ွက်တွေကြီးပါရဲ့ဘရိုမြန်မာသင်းနေနဲ့အာဂျူခိုင်တို့မက်သစ်စီနဲ့တွေ့တဲ့ခါမှလည်းနေတော့နေနေတော့မယ်ကျွန်တော်မြန်မာတွေရဲ့နော်ဟိုကျွန်တော် skill level အနေထားဘယ်လောက်ထိရှိလဲဆိုတော့ဒီကောင်းနေသဘောတော့ပေါက်တင်ပြီဘရိုmain event main event ကိုကျွန်တော်နှစ်သင်းလုံးသွားလို့တော့ရွှေပဲ bro တို့ဒီလားကျွန်တော်ပြောရင်တော့ main event ကိုကျွန်တော်မြန်မာအသင်းနှစ်သင်းလုံးသွားလို့တော့တကယ်ရွှေပဲစောမိုက်ပါရဆိုကဲ zippy နေနဲ့ဝေးနေချားတွေပါထပ်ပြီးတော့ထည့်ထားလေတော့တွေ့ရတယ်ဗျာနော်ဆိုတော့20 minute မှာ RRQ fight 2အဲ့မှာအောက်လမ်းမှာတော့နောက်ဆုံးမေဂါတန်းတို့ဂျန်နေသေးတယ်လော့နေနေရတော့ဒီဘက်မှာ10 second လောက်လုံနေရင်းနဲ့ပဲ20 minute လုံနေတာမျိုးမှာဘယ်လိုမျိုးတွေဆက်ပြီးတော့လုံပြသွားအောင်မလဲ mathisi ဘယ်လိုမျိုးတွေ strategy နဲ့ပုံဖော်သွားမလဲဆက်ကြည့်ရပါဦးမယ်ကဲလော်လေးကတော့လုံးနေပြအပေါ်လဲမှာလဲကျွန်တော် high lows
Gloria Bowie came with a damla. Now my Sicilian out of Peter can have me. The Sicilian be why you're buffy in it. Medrasanica, Piabatan, but also Machola, a county or Lana Flanagan, about Han and Justin. He look at Kautadi, Lolea, like a father, the guardian of Tito City. No more tabby light to chase time, and now Lana Flanagan, Bombla, Justin, Kaibot Hane, Tabi Mele, Felica, Kumbido, or Little, Lana Flay is doing it, no? The mega key Zushini, what talk on it, I don't know. Justin and Zushian, or Sky Bia, the inner, you get 40 to do it.တော်တော်အဆင်ပြေနေရဒီဟီရိုဟာအဲရီဒီပေါ့ပြီးတော့ခရီးရရှင်းလာသေးတယ်ဗျချက်စတင်လိုက်ပြီးတော့ကတ်ပေါ့မလားဖလစ်ကိုင်းအဲအက်ဒီမိတ်ကြီးနဲ့ပဲခုံပြီးတော့နည်းနည်းတော့များသွားပြီဒါကြီးအဲ့ဒါကြီးကတော့အဲလိုက်ချင်တယ်ချာလို့ရတယ်ဒါပေမဲ့ဟိုပြန်လဲပိုင်းတာခံရနိုင်တယ်နော်ပြန်လဲပိုင်းတာခံရနိုင်တယ်နော်ဂျက်စတင်အိမ်ပြန်ဝင်မပေးနဲ့အဲ့ကောင်ပြီးသွားပြီဟိုဘက်မှာခရစ်စတယ်တော့ជីជីပေါ့ပါပဲဘရိုဂိမ်းဝဲလွယ်လိုက်တာဘရိုလွယ်တယ်လွယ်တယ်ညို့လွယ်တယ်လွယ်တယ်လွယ်တယ်ဒါပေမဲ့မတော်တာဖြစ်အောင်လို့နည်းနည်းလေးပေးစောတင်ပါလေဘရိုပြီးသွားပြီဟိုမှာအိမ်ပြန်ဝင်မရဘူးတယောက်ကတယောက်ကလည်းကျွန်တော်တည်သွားတယ်ပြီးတော့တစ်ခါလေးတန်းအောင်လိုက်တယ်ပြီးသွားအောင်ရှော့ជីជី